မင်္ဂလာနနခင်ပါရှင်နေပြည်တော်မိုးလုံသားနဲ့ဇလာပြည်သားရကြမှုစည်းဌာနမှာ2020ပြည်နှစ်မလ14ရက်နေ့မနက်9နာရီချိန်ထုတ်ပြန်နေမိုးလုံသားသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့မနေ့6နာရီခွဲအချိန်တိုက်ထွန်ရရှိခဲ့တဲ့နေဆုံးမှုချက်များကတော့နေပြည်တော်ရန်ကုန်မြို့နဲ့မန္တလေးမြို့တို့မှာ22ဒီဂရီစင်တီဂရိတ်92ဒီဂရီဖာရန်ဟိုက်စီတို့ဖြစ်ကြပါသည်ဒီကနေ့မနေ့6နိုင်ခွဲအချိန်မိုးလုံသားဇူရူမှာဖန်ရရှိတဲ့ပုံရကပလီဘီလေဘီနဲ့မင်္ဂလာဘီလေတို့မှာတိန်နေငယ်ဖြူထူနေပါတယ်ဒီမနိုင်ကံပုံမှာကတော့ဒီမနိုင်ကံအထက်ပိုင်းဒေသတွေမှာတိတ်ကိစင်တလောက်ရှိနေပြီစံဒေသတွေမှာတိန်နေငယ်ဖြူထူနေတာကိုတွေ့ရပါတယ်မင်္ဂလာဘီလေအချိန်တွေကတော့ကပလီဘီလေဘီနဲ့မင်္ဂလာဘီလေတို့မှာတိန်နေငယ်ဖြူထူနေပါတယ်မြန်မာပြည်လည်ပြည်မှာလိုင်းနေငယ်မှာတည်တင်ရှိပါမယ်။လိုင်းမိမှာမြန်မာကန်နဲ့တစောင်းနဲ့ကလွန်ပြည်လည်ပြည်တို့မှာ၄ပြည်မှာ9ပြည်ကန်ရှိနိုင်ပါသေး။ဒီကနေ့ညနေဒီခမစမကချင်ပြည်နယ်မှာနေရာကွက်ကြောင်မိုးနှင်းငယ်ထိစိုးရွာနိုင်ပြီ။မကန်တိုင်းဒေသကြီးထပ်ပိုင်းနဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာတည်တည်တင်ဖြစ်တော့ကချင်းပြည်နယ်၊ရခိုင်ပြည်နယ်ဝေဒတိသားကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်နေပြည်တော်ကယားပြည်နယ်ကိုတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပြည်ပြည်နယ်နဲ့မြို့ပြည်နယ်တို့မှာအများအပြားတာယာပါမယ်နေပြည်တော်နဲ့နေတဝိုင်းအတွက်ဒီကနေ့ညနေထိခမစမအများအပြားတာယာပြီးအမေဆုံးမှုချိန်မှာ39ဒီဂရီစင်တီဂရိတ်100နေဒီဂရီဖာရန်ဟိုက်ရှိနေပါတယ်ရန်ကုန်မြို့နယ်နေတဝိုင်းအတွက်ဒီကနေ့ညနေထိခမစမလဲအများအပြားတာယာပြီးအမင်းစုံမှုချိန်မှာ38ဒီဂရီစင်တီဂရိတ်100ဒီဂရီဖာရန်ဟိုက်ရှိနေပါတယ်မန္တလေးမြို့နယ်နေတဝိုင်းအတွက်ဒီကနေ့ညနေထိခမစမလဲအများအပြားတာယာပြီးအမင်းစုံမှုချိန်မှာ40ဒီဂရီစင်တီဂရိတ်104ဒီဂရီဖာရန်ဟိုက်ရှိနေပါတယ်နောက်နေ့အတွက်ခမစမဒဂိုင်းတိုင်းဒေသကြီးထပ်ပိုင်းတနင်္သာရိုင်တိုင်းဒေသကြီးကစ်ပြည်နယ်ဆက်ပြည်နယ်ရှေးပိုင်းကရီပြည်နယ်နဲ့မူပြည်နယ်တို့မှာနေရာကွက်ကြောင်မိုးထချုံရွာနိုင်ပါတယ်ခုတင်ပြခဲ့တာကတော့ဒီကနေ့မနေ့ခုနှစ်နာရီချိန်ထုတ်ပြန်နေမိုးလုံသားသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းမှာချမ်းသာကြပါစေရှင်